ฮัลโหลอารมณ์ไม่เหมือนกันป่ะโอเคป่ะตนเราเยออนซออู้ YouTube Channel มาอารมณ์ก็โจโซเลยบาได้ถูกบาได้ดีตะคามาတော့ตองเกาหลีเนี่ยญี่ปุ่นเป็นနိုင်ငံကိုတွားရင်ကောင်းမလဲเป็นနိုင်ငံကပို့ပြီးတော့ဝင်ဝင်ရလဲဆိုတော့အကြောင်းအရာကိုပြောပြပေးသွားမှာမယ်ဖြစ်ပါတယ်โอเคป่ะပထမဦးဆုံးအနေနဲ့တောင်ကိုရီးယားနိုင်ငံကိုသွားလို့ရတဲ့ဗီဇာကတော့ E9 ဗီဇာလို့ခေါ်တဲ့အခြေခံလူသမားဗီဇာပဲဖြစ်ပါတယ်ဗျ။ဟုတ်ကဲ့ပါ။ဂျပန်နိုင်ငံမှာကတော့ Training Visa လို့ခေါ်တဲ့အခြေခံလူသမားဗီဇာပဲဖြစ်ပါတယ်။ဟုတ်ပါတယ်။အဲ့ဒီဗီဇာနှစ်ခုသလုံးကတော့အလုပ်ကျန်းလုပ်ရမယ့်ဗီဇာပဲဖြစ်ပါတယ်ဗျ။အခြေခံအလုပ်တွေကိုလုပ်ရမယ့်ဗီဇာတွေပဲဖြစ်ပါတယ်။ကိုရီးယားနိုင်ငံသားတွေဂျပန်နိုင်ငံသားတွေမလုပ်ရှင်တဲ့အလုပ်တွေကိုလုပ်ရတဲ့ဗီဇာလို့လည်းပြောလို့ရပါတယ်ဗျ။ဟုတ်ပါတယ်။တောင်ကိုရီးယားနိုင်ငံကိုသွားလို့လို့ရတဲ့အလုပ်ဗီဇာကတော့တမျိုးပဲရှိပါတယ်ဗျ။အဲ့ဒါကတော့ E9 ဗီဇာလို့ခေါ်ပါတယ်။တောင်ကိုရီးယားနိုင်ငံကဘယ်လိုလုပ်တွေခေါ်တယ်လဲဆိုလို့ရှိရင်ပုံထုတ်လုပ်ငန်း၊ဆော့လော်ရေးလုပ်ငန်း၊စက်ပြုံးမွေးမြူရေးလုပ်ငန်း၊ရေလုံသားစိုက်တို့ပဲဖြစ်ပါတယ်။ဟုတ်ကဲ့ပါ။ဂျပန်နိုင်ငံမှာကတော့အများဆုံးသွားလို့တဲ့ဗီဇာကတော့ Training Visa ပေါ့နော်။ Training Visa ပဲဖြစ်ပါတယ်။ဟုတ်ကဲ့ပါ။ဂျပန်နိုင်ငံကခေါ်ယူတဲ့လုပ်တွေကတော့ပုံထုတ်လုပ်ငန်း၊ဆော့လော်ရေးလုပ်ငန်း၊စက်ပြုံးမွေးမြူရေးစားသောက်ဆိုင်၊ဟိုတယ်စသည်တို့ပဲဖြစ်ပါတယ်။တောင်ကိုရီးယားနိုင်ငံမှာကြတော့အစိုးရကတနိုင်ငံလုံးကိုလာတာအတူတူပဲသတ်မှတ်ပေးထားပါတယ်ဗျ။ဂျပန်မှာကတော့အလုံးဟုတ်ပဲနဲ့နေရာဒေသအလိုက်ကွဲပြားခြားနားတယ်လို့သိရပါတယ်။ဥပမာတိုကျိုဆိုလို့ရှိရင်လာတာအမြင့်ဆုံးလို့သိရပါတယ်ဗျ။တခြားနေရာတော့အဲ့ဒီတက်ကိုနိုင်တယ်လို့ပြောပါတယ်။တောင်ကိုရီးယားနိုင်ငံကတော့မြန်မာနိုင်ငံကိုယောက်ျားလေးတွေပဲခေါ်တာဖြစ်ပါတယ်။ဂျပန်နိုင်ငံရဲ့အသာချက်ကတော့ဂျပန်မှာကမြန်မာနိုင်ငံမှာယောက်ျားလေးရောမိန်းကလေးရောသွားလို့လို့ကြားတဲ့နိုင်ငံပဲဖြစ်ပါတယ်ဗျ။မိန်းကလေးတွေဆိုရင်တော့ဂျပန်ကိုပဲအလုပ်သွားလုပ်ရမှာပဲဖြစ်ပါတယ်။ကိုရီးယားနိုင်ငံမှာကတော့မိန်းကလေးမခေါ်ပါဘူးခင်ဗျာ။ဟုတ်ကဲ့ပါ။အသက်ကန်တက်ချက်ကတော့ဂျပန်ရောကိုရီးယားရောနှစ်နိုင်ငံလုံးအတူတူပဲပေါ့နော်။အသက်18နှစ်ကနေ39နှစ်အတွင်းအထိသွားပြီးအလုပ်လုပ်လို့ရပါတယ်ဗျ။ဟုတ်ကဲ့ပါ။နောက်တစ်ခုကတော့တောင်ကိုရီးယားနိုင်ငံကိုထွက်ခွာရတော့မှဆိုလို့ရှိရင်အာမခံကြီးမြန်မာငွေ15သိန်းပဲသိမ်းရပါတယ်ဗျ။ဂျပန်နိုင်ငံမှာကတော့ဂျပန်နိုင်ငံကိုထွက်ခွာရတော့မှဆိုလို့ရှိရင်အာမခံကျင်းနဲ့ပင်စင်ရေးလို့ပြောပြောပါဘောနော်အဲ့နှစ်ခုကဒေါ်လာ2800လောက်သွင်းရလို့ပြောပါတယ်ဗျဒေါ်လာ2800ကိုအခုဒေါ်လာပေါ်သေး3100လောက်နဲ့တွက်မှတ်လို့ရှိရင်မြန်မာငွေ80နဲ့6သိန်းကျော်လောက်သွင်းရပါတယ်ဗျဒီမှာပါအခုပေါ်သေးကိုပြောပါပါဟုတ်ကဲ့ပါနောက်တစ်ခုကတော့လာတာဖြစ်ပါတယ်ဗျလာတာကတော့ကိုရီးယားရောဂျပန်ရောလာတာအတူလောက်ပါပဲဗျအခုလက်ရှိငွေစင်းတော့အတိုင်းဆိုလို့ရှိရင်မြန်မာငွေသိန်း40ရဲ့အထက်မှာရှိပါတယ်နှစ်နိုင်ငံစလုံးမှာဟုတ်ကဲ့ပါတကယ်လို့များတောင်ကိုရီးယားနိုင်ငံကိုရောက်သွားပြီးလာတာထွက်ပြီလို့ရှိရင်အကွန်ဖြတ်ငွေရတယ်လို့ရှိရင်မြန်မာငွေ5သိန်းရန်အောက်မှာပဲရှိမှာဖြစ်ပါတယ်ဂျပန်မှာကတော့အကွန်ဖြတ်ငွေရအရန်များရလို့ပြောပါတယ်ဗျမြန်မာငွေ10သိန်းရန်အထက်မှာရှိမယ်လို့လည်းသိရပါတယ်ဟုတ်ကဲ့ပါနောက်ထပ်တစ်ခုကတော့တောင်ကိုရီးယားနိုင်ငံကစာမျိုးဝဲအောင်ထားပြီဆိုလို့ရှိရင်အချိန်နည်းနည်းတော့ဆောင်ရပါတယ်ဗျတချို့ဆိုလို့ရှိရင်3-4 လောက်လောက်နဲ့သွားရလည်းရှိတယ်9-7လောက်လောက်နဲ့သွားရလည်းရှိတယ်အစိုးရနဲ့တနည်းကျော်လောက်မှသွားတဲ့သူလည်းရှိပါတယ်ဗျတောင်ကိုရီးယားနိုင်ငံကအဲ့ဒီတခုတော့အချိန်နည်းနည်းပေးရပါတယ်ဟုတ်ပါတယ်ကျွန်တော်ဆိုလို့ရှိရင်လည်းဒီနိုင်ကိုရီးယားနိုင်ငံကိုရောက်ဖို့အတွက်ကို7-9လောက်တော့စောင့်ခဲ့ရပါတယ်ဗျဂျပန်နိုင်ငံမှာကတော့ဂျပန်စာမျိုးဝဲအောင်ထားပြီဆိုလို့ရှိရင်သွားရဖို့အကင်တော့မြန်တယ်လို့ပြောလို့ရပါတယ်ဘာဖြစ်လို့လဲဆိုတော့ဂျပန်မှာကအလုပ်လဲခေါ်တာများတယ်ယောက်ျားလေးရောမိန်းကလေးရောအားလုံးဒီပါခေါ်တာဖြစ်တဲ့အတွက်ကြောင့်ပါကိုရီးယားမှာကတော့ယောက်ျားလေးတည်တံ့ခေါ်တာဖြစ်တဲ့အတွက်ကြောင့်နည်းနည်းကြရလို့ထင်ရပါတယ်။ဟုတ်ကဲ့ပါနောက်ဆုံးတစ်ခုကတော့တက်တူးအကြောင်းမဖြစ်ပါတယ်ဗျ။တက်တူးကတော့တောင်ကိုရီးယားနိုင်ငံမှာတော့ယာဇဝင်တော့မရှိပါဘူးဗျ။ဟုတ်ပါတယ်ဂျပန်နိုင်ငံမှာကတော့ဟိုရင်ကတက်တူးအကြောင်းယာဇဝင်ရှိခဲ့ပါတယ်။ဒါဖြစ်လို့လည်းတော့ယာကူဇာဆိုတဲ့အဲ့လိုမျိုးနည်းနည်းကျန်းတဲ့ဂိုင်းတွေပါတယ်ရှိရဖြစ်ပါတယ်နော်။အဲ့လိုမျိုးဆိုတော့ရင်တော့ဂျပန်နိုင်ငံကတက်တူးပါလို့ရှိရင်လက်မခံဘူးပါဘူးအဲ့လိုမျိုးတော့ကြားဥပါတယ်ဒါပေမဲ့အခုကတော့ဂျပန်ရောကိုရီးယားရောနှစ်နိုင်ငံစလုံးတတူးပါလဲသွားလို့ရပါတယ်အဆင်ပြေပါတယ်ဗျအဓိကကတော့ဘယ်လိုမျိုးလက်တွေလေပင်းတွေဒီမျက်နှာတွေမှာတော့မထုံးနဲ့ပေါ့ဗျာတခြားလှန်ကြည့်လို့မရမယ့်နေရာတွေပါရင်မှာထိုးရင်တော့အဆင်ပြေပါတယ်ဗျဟုတ်ကဲ့ပါဒန်းလို့ရှိရင်မျက်နှာတွေပါရင်မှာချီရဆိုတော့မကောင်းဘူးပေါ့နော်တထည့်ရလဲအလောက်ခန့်ဘောနည်းခက်ခဲလို့ပြောပါတယ်ဟုတ်ကဲ့ပါဒီလောက်ဆိုရင်တော့တောင်ကိုရီးယားနဲ့ဂျပန်ဘယ်နိုင်ငံကိုသွားရင်ကောင်းမလဲဆိုတာကိုမျှရှင်နိုင်မယ်လို့တော့ထင်ပါတယ်ဗျ။ဟုတ်ကဲ့ပါ။ကိုယ်စိတ်ဝင်စားမှုရှိတဲ့နိုင်ငံကိုသွားပါလို့ပြောချင်ပါတယ်။ဟုတ်ကဲ့ပါ။ဂျပန်နိုင်ငံအကြောင်းအမှားရင်ပါတာပြောခဲ့မိရင်လည်းခွင့်လွှတ်ပေးကြဖို့မေတ္တာရက်ခံပါတယ်။ဒါဖြစ်လို့လည်းဆိုတော့ကျွန်တော်ကအခုက
ญี่ปุ่นมาไม่เว้นเนี่ยเกาหลีနိုင်ငံมาจ้องနေတဲ့အတွက်ကြောင့်ဖြစ်ပါတယ်ဟုတ်ကဲ့ပါနိုင်ငံသားမှာအဆင်ပြေဆုံးမွေသွားနဲ့တော့ရောက်လောလောကန်နိုင်ကြပါစေလို့ဆုတောင်းပေးပါတယ်ဗျဟုတ်ကဲ့ပါကျွန်တော်ရဲ့ YouTube Channel ကိုလည်း Like and Subscribe လုပ်ပေးကြပါအောင်လို့ပြောချင်ပါတယ်အားလုံးကိုကျေးဇူးအများကြီးတင်ပါတယ်ဗျ Bye bye